မိုင်းအန်ဒီရဲ့သတိပေးအမှတ်အသားနဲ့ဒဲလွန်စာတွေကဘာလို့လဲ။မြန်မာနိုင်ငံမှာရှိတဲ့တိတ္တတချို့မှာတော့တစ်ကိုင်းတွေကိုလမ်းမှာကန့်လန့်ဖျက်ချထားပြီးအမှတ်အသားလုပ်လို့ရှိပါတယ်။တစ်ကိုင်းထောင်ထားပြီးအဝတ်စချီထားတာတစ်ကိုင်းကြက်ချေခတ်ပုံစံတွေကသတိပေးအမှတ်အသားလို့ဖြစ်ပြီးဒဏ်ရာရနေတဲ့ဒါမှမဟုတ်တိတ်ဆုံးနေတဲ့ဒရိတ်ဆန်တွေတွေ့ရတတ်တာမြေအနီအထားမြက်ပင်နဲ့အပင်ငယ်တွေပုံမှန်ဖြစ်မနေတာတွေကသတိပေးသဲလွန်စားပြီးဖြစ်ပါတယ်ရဟန်းရင်ပြတ်ကြပြီးတည်ဆုံသွားခဲ့တဲ့တမရာအီဘရာဟင်ရိုင်စီအတွက်ရည်ဆွေးပြီးဝန်နဲ့ကြေကွဲမှုကာလ9ရက်ကြာတတ်မှတ်ဖို့အီရန်အစိုးရကကြေညာခဲ့ပါတယ်။အီရန်ရဲ့အဓိပတိခေါင်းဆောင်ကြီးအယာတိုလာအလီခါမေနီကတမရာရိုင်စီအတွက်အခုလိုမျိုး9ရက်ကြာဝန်နဲ့ကြေကွဲမှုကာလနဲ့ဂုံပြူနှုတ်ဆက်ဖို့ဆုံးဖြတ်ကြေညာခဲ့တာပါ။ရိုင်စီဟာခါမီနီရဲ့လက်ရင်းတပည့်တဦးဖြစ်ပြီးအနာဂတ်မှာခါမီနီရဲ့နေရာကိုဆက်ခံမယ်သူလို့တောင်ထင်ကြင်ပေးခံထားရပါတယ်။ရိုင်စီဟာနိုင်ငံသားရေးဝန်ကြီးအပါအဝင်အရာရှိတစုနဲ့အတူပြည်ခရီးသတင်းပတ်ကုံကအိန္ဒိယအဇာဘိုင်ဂျန်နိုင်ငံကနေပြန်လာချင်းအီရန်အနောက်မြောက်ပိုင်းကတောင်ထူထက်ရနေရာတစ်ခုမှာရဟယင်ပြတ်ကျပြီးကွယ်လွန်ခဲ့တာဖြစ်ပါတယ်။ရဟယင်ပြတ်ကျရမှုအကြောင်းရင်းကိုတိတိကျကျမသိရသေးပေမယ့်Bell 212ရဟယင်ပေါ်ပါသွားသူ၈ဦးစလုံးတေဆုံးခဲ့ကြောင်းအစိုးရကအတည်ပြုထုတ်ပြန်ခဲ့ပါတယ်။ရဟယင်ဟာအပိုင်းပိုင်းဖြစ်သွားပြီးမီးဆွဲလောင်ခဲ့တယ်ဆိုတာကိုလည်းကယ်ဆယ်ရေးအဖွဲ့တွေကရိုက်ကူးထားတဲ့မှတ်တမ်းဗီဒီယိုတွေအရာတွေ့ရှိနိုင်ပါတယ်။အသက်63နှစ်အရွယ်ရိုင်းစီအတွက်ကြေကွဲဝမ်းနည်းနေတဲ့အီရန်ပြည်သူတရက်လုံးနဲ့အတူထတ်တူထမြတ်ခန်းစားရတယ်လို့ခါမီနီကဆိုပါရင်လောလောဆယ်မှာတော့ရိုင်းစီရဲ့နေရာကိုဒုတိယသမ္မတမိုဟာမက်မော့ဘာကယာယီအစားထိုးတာဝန်ယူထားပြီးဇွန်လ28ရက်ကျရင်သမ္မတတစ်ကိုတင်မြောက်နိုင်ဖို့ရွေးကောက်ပွဲကျင်းပသွားမယ်လို့အီရန်အစိုးရမီဒီယာတွေကဖော်ပြခဲ့ပါတယ်။အီရန်အစိုးရဟာဒုတိယနိုင်ငံသားရေးဝန်ကြီးအလီဘဂါရီကာနီကိုယာယီနိုင်ငံသားရေးဝန်ကြီးတာဝန်ပေးအပ်ထားခဲ့ပါတယ်။ရန်စီဟာ2021ခုနှစ်တုန်းကအီရန်သမ္မတဖြစ်လာခဲ့ပြီးသူ့လက်ထက်မှာအတိုက်အခံအင်အားစုတွေနဲ့အစိုးရစန့်ကျင်ရေးစန္ဒပြသူတွေကိုအရက်ဆက်ဆုံးနှိမ့်လက်တွေအသုံးပြုဖြိုခွင်းခဲ့တာကြောင့်သူ့ကွယ်လွန်တဲ့တည်င်းအပေါ်ဝမ်းမြောက်ဝမ်းသာကြိုဆိုသူတွေလည်းရှိနေခဲ့ပါတယ်။